အားလုံးပဲမင်္ဂလာပါဒီသင်ခန်းစာမှာတော့ကျွန်တော်တို့ Excel ရဲ့ Vlookup နဲ့ Power Query အကြောင်းကိုနှိုင်းယှဉ်ပြီးတော့ပို့ချမှာဖြစ်ပါတယ်เนาะ Vlookup လို့ပြောရင်တော့ Excel user တော်တော်များများကရင်းနှီးပြီးသားပဲအချို့အများကြီးကျွမ်းကျင်တာမျိုးဖြစ်နေပါလိမ့်မယ်အဲ့တော့ကျွန်တော်အချို့မှာကျွန်တော်အချို့ case တွေမှာကျွန်တော် Vlookup နဲ့သုံးရတာအဆင်မပြေတာမျိုးရှိတယ်အဲ့ဒီအခါမှာကျွန်တော် Excel ရဲ့ Power Query ကိုအသုံးပြုပြီးတော့เนาะဘယ်လိုဖြည့်ရှင်းမလဲဒါလေးကိုပို့ချမှာဖြစ်ပါတယ်အဲ့တော့ဒီမှာကျွန်တော်တို့ worksheet တစ်ခုထဲမှာ table 3ခုကျွန်တော်တို့ထည့်ထားပါတယ် table style နဲ့ table ပဲယူထားပါတယ်เนาะပထမအပြအောင် table ကတော့ transition table ဖြစ်ပြီးတော့သူက day to day transition ကိုရိုက်ထည့်ထားတာပါသူမှာကျတော့ဒါ product တစ်ခုချင်းစီရဲ့အယောင်းကို unit ထိပဲမှတ်ထားတယ် price မပါဘူးအဲ့တော့ကျွန်တော်တို့ကကျတော့ဒါprice table ကတည်တံ့ရှိနေတဲ့ဒုတိယ table ကကျတော့ဒါ fixed price တွေပေါ့เนาะရောင်းဝယ်လုပ်တဲ့ပစ္စည်း၅ခုရှိတယ်ဒါ clothes washer dishwasher เนาะ dryer refrigerator နဲ့ television သူတို့တစ်ခုချင်းစီရဲ့ price ကို record လုပ်ထားတယ်ဆိုတော့ပုံမှန်အဖြစ်ကတော့ကျွန်တော်တို့က Vlookup ကိုသုံးပြီးတော့ဒါ price ကိုရှာမယ်ဆိုပါစို့เนาะ price ကိုရှာမယ်ဆိုရင်ပုံမှန်ကတော့ equal ဒါ Vlookup နဲ့သုံးတာပဲเนาะ lookup value ကကြတော့ဒါ product ပေါ်မှာအခြေခံတယ် comma table array ကကြတော့ဒီဥပမာမှာကျွန်တော်တို့ကဒုတိယ table facts table ကို selection မှတ်ပေးလိုက်တာသူ့ရဲ့ table name ကကျွန်တော်တို့ name ပေးထားတာဖြစ်တဲ့အတွက် facts price ဆိုတဲ့ name ကိုယူသုံးလိုက်မယ် comma အဲ့တော့ဒါ column index number တော့ column number 2เนาะ price ကိုယူပါမယ်ပေါ့ comma ဒါကတော့သူ exact match ဖြစ်တဲ့အတွက် false ကိုယူရမယ်ဆိုတော့ဒါ enter ခောက်လိုက်တဲ့အခါမှာ product ပေါ်မှာအခြေခံတဲ့နောက် product တီးတီးရဲ့ price တွေကဒီလိုကျလာတယ်ဒါဆိုရင် okay နေတာပဲเนาะအဲ့တော့lookup value တစ်ခုထဲမှာကျွန်တော်တို့က Vlookup ရဲ့ exact match ကိုသုံးပြီးတော့ဒီလိုပဲ product တစ်ခုချင်းစီရဲ့ price ကိုအလွယ်တကူရှာလို့ရတယ်သို့တော်လည်းပဲဒုတိယ table မဟုတ်ဘဲနဲ့တတိယ table လိုမျိုးပေါ့သူ့မှာကျတော့ price တွေကကျတော့ record လုပ်ထားတယ်သို့တော်လည်းပဲ price ကကြတော့ product လိုက်လည်းမတူဘူးနောက်ပြီးတော့year အလိုက်လည်းအပြောင်းလဲဖြစ်နေသလို month အလိုက်လည်း price က fluctuate ဖြစ်သေးတယ်ဥပမာဆိုပါတော့ပထမ dishwasher ဆိုရင်2019 January လမှာ654.4နှစ်ရှိပြီးတော့အဲ့ဒီ product ပဲเนาะနှစ်ကလည်းတူတယ်သို့တော့ February ကိုကူးသွားတဲ့အခါမှာကျတော့655.19လို့ဖြစ်သွားတယ်အဲ့တော့အချို့လုပ်ငန်းတွေမှာကျတော့ not product တွေရဲ့ price တွေက fluctuate ဖြစ်နေတယ်အချို့ဆိုလို့ရှိရင် monthly မဟုတ်ဘဲနဲ့ daily အပြောင်းလဲဖြစ်တာမျိုးလည်းရှိနိုင်တယ်လို့အချို့ product တွေဆိုရင်သူကကျတော့တရက်ထဲမှာပဲဈေးနှုန်းကအမျိုးမျိုးဖြစ်နိုင်တယ်အဲ့ဒီလိုအခါမျိုးမှာကျတော့သူက Vlookup ရဲ့ lookup value အခြေခံရတာက column တစ်ခုတည်းမဟုတ်တော့ဘူး product ပေါ်မှာလည်းအခြေခံရမယ် year ရော month ပေါ်မှာသုံးခုလုံးပေါ်မှာအခြေခံရမယ်ဆို Vlookup ကတွက်လို့ဒါမရတော့ဘူးလို့ပြောရမယ် nested lookup ကိုသုံးလို့ရတဲ့နေရာတွေရှိတယ်သို့မဟုတ်ရင်လည်းကျွန်တော်တို့ကအဲ့ဒီ column သုံးခုလုံးကိုပေါင်းပြီးတော့ lookup value မှာလည်းပေါင်း lookup table မှာလည်းပေါင်းပြီးတော့တွက်ရင်တော့ရတယ်ဒါပေမဲ့အနေငယ်ရှုပ်တယ်အဲ့လိုမဟုတ်ဘဲနဲ့ power query ကိုသုံးပြီးတော့အလွယ်တကူဒီပြဿနာတွေကိုဖြေရှင်းလို့ရတယ်ဆိုတော့ကျွန်တော်တို့ကဒီမှာကျတော့ price တွက်ထားတာကိုပြင်ပြီးတော့ဖြတ်လိုက်မယ်အဲ့ဒီ price ကိုကျွန်တော်တို့ power query မှာဘယ်လိုတွက်လို့ရှာလို့ရမလဲပထမကတော့ Vlookup စာဒီကျွန်တော်တို့ကဒါ fixed price table ကိုအသုံးပြုပြီးတော့เนาะ product တစ်ခုတည်းပေါ်မှာပဲအခြေခံပြီးတော့ကျွန်တော်တို့က price ကိုရှာကြည့်မယ်ဒုတိယတစ်ခုကကြတော့ဒါ lookup value 3ခုပေါ့ product ရော year ရော month ရောပေါ်မှာအခြေခံပြီးတော့မတူတဲ့ price တွေကိုเนาะအဲ့တော့ transition table အတွက်ဘယ်လိုရှာမလဲအဲ့တော့ကျွန်တော်တို့ကဒါပထမဒီ table 3ခုလုံးကို power query ကိုတင်ဖို့လိုတယ်ဆိုတော့ပထမဟာလာ transition table ထဲမှာအတစ်ဆဲကိုထားပြီးတော့ဒါ table ဖြစ်တဲ့အတွက် design ribbon ကိုသွားနောက် table name ကိုကြည့်တဲ့အခါမှာ sales လို့ပေးထားတယ်သူ transition table ဒုတိယ table ထဲမှာအတစ်ဆဲကိုထားပြီးတော့ table name ကိုကြည့်မယ်ဆိုတော့သူ fixed price ပါ price တစ်မျိုးလေးရှိပါတယ်တတိယ table ထဲမှာအတစ်ဆဲကိုထားပြီးတော့ table name ကိုကြည့်မယ်ဆိုရင် variable price ပါဒါလေးတွေကိုကျွန်တော်မှတ်မိအောင်မှတ်ခဲ့ပါမယ်ဆိုတော့ table 3ခုလုံးကို power query ကိုတင်မယ်ဆိုရင်ပထမ table ထဲမှာအတစ်ဆဲကိုထား ribbon မှာ data ribbon ကိုဝင်ပါ get and transform data ဆိုတဲ့ section ရှိပါတယ်သူထဲမှာ from table / range ဆိုတဲ့ command နဲ့တင်လို့ရပါတယ်တစ်ချက်ကလပ်ပြီးတော့တင်ပါမယ် power query editor window ပွင့်လာတဲ့အခါမှာ table တစ်ခုပေါ့ဒီမှာတော့ transition table sales ဆိုတဲ့ query အဖြစ်ဝင်လာပြီသုံးခုလုံးကိုတင်မှာဖြစ်တဲ့အတွက်ပြန်ထွက်လိုက်မယ် find tab ကိုဖွင့်ပြီးတော့ close and load to နဲ့ထွက်ပါမယ်ဒီနေရာမှာပထမ table ကို connection ပဲယူမှာဖြစ်တဲ့အတွက် only create connection ဆိုတဲ့ option ကိုရွေး okay လို့ပြော
ဒုတိယ table ထဲမှာအတစ်ဆဲကိုထားနော်အဲ့တော့ဒါ fixed price ပြရှိနေတဲ့ table data ribbon ကိုပဲဝင်ပါမယ် from table/range နဲ့နော်သွားပါမယ်ဆိုတော့ဒါကျွန်တော်တို့က fixed price ဆိုတဲ့ table ကို power query ကိုတင်လိုက်တာနှစ်ခုရှိသွားပြီ find up close and load to နဲ့ပဲထွက်မယ်ဒုတိယ table ကိုလည်းပဲကျွန်တော်တို့က only create connection ပဲထားလိုက်မယ် okay လို့ပေးနော်နောက်တတိယ table ထဲမှာအတစ်ဆဲကိုထားပြီးတော့ data row မှာရှိနေတဲ့ from table/range ကိုပဲတစ်ချက်ကလပ်ပြီးတော့ဝင်ပါအဲ့တော့ဒီမှာလည်းပဲကျွန်တော်တို့ကဒါ find tab မှာ close and load to နဲ့ထွက်တတိယ table ကိုလည်း only create connection ပဲယူထားလိုက်မယ်နော် okay လို့ပြောဒါဆိုရင်ကျွန်တော်တို့ကညာဘက်မှာရှိနေတဲ့ queries panel တွေကိုကြည့်လိုက်တော့ queries 3ခုရှိပါတယ်နော် sales ဆိုတဲ့ transition table fixed price ဆိုတဲ့ lookup table variable price ဆိုတဲ့ lookup table 3ခုရှိပါတယ် power query ကိုပြန်ဝင်မယ်ဆိုရင်ဒါ table တစ်ခုခုပေါ်မှာ double click ပြီးတော့ဝင်လို့ရပါတယ်နော် okay power query editor window မှာကျတော့ဘယ်ဘက်မှာပါရှိလဲဆိုတော့ query panel ရှိပါတယ်ကျွန်တော်တို့တင်ထားတဲ့ table တွေပါပဲဒီမှာ sales ဆိုတဲ့ query transition table ပါ fixed price lookup table ဖြစ်ပါတယ် variable price ဆိုပြီးတော့เนาะဒီလိုရှိပါတယ်အဲ့တော့ပထမကတော့ကျွန်တော်တို့ကsales ဆိုတဲ့ transition table နဲ့ fixed price နဲ့เนาะ vlookup ချိန်တယ်လို့เนาะ fixed price မှာရှိနေတဲ့ဒီဒုတိယ column မှာရှိနေတဲ့ price ကိုဒီ sales မှာဘယ်လိုထည့်မလဲเนาะဘယ်လို match လုပ်မလဲဒါလေးကိုသွားကြည့်အောင်ဆိုတော့ပထမ transition table sales ကို selection မှတ်ပါမယ်เนาะနောက်ပြီးတော့ဒါ power query editor ရဲ့ home ribbon ဟိုနောက်မှာကျွန်တော်တို့က combine ရှိတယ် vlookup စသုံးတာကကျတော့ combine နဲ့က merge နဲ့သုံးတယ်ဆိုတော့ merge queries ကိုဖွင့် merge queries နဲ့လည်းရတာပဲသို့မဟုတ်ကျွန်တော်တို့ကဒါမူလ table ကိုမူလအတိုင်းပဲကျန်စီရင်းနဲ့ဆိုရင် merge query as new နဲ့သွားလိုက်မယ်အဲ့တော့ merge ဆိုတဲ့ dialog box window မှာကျတော့ကျွန်တော်တို့က table နှစ်ခုပေါင်းမှာဖြစ်တဲ့အတွက်ပထမကတော့ကျွန်တော်တို့ကပထမ table ကို transition table ကိုရွေးပြင်မယ်ဒုတိယ table ကိုကျတော့ကျွန်တော်တို့က lookup table ဖြစ်တဲ့ fixed price ကိုရွေးလိုက်မယ်ဆိုတော့သူတို့မှာဘယ်သူကနော်လာဘယ် column ကကျတော့ match ဖြစ်တယ်လဲဆိုတော့ transition table ရဲ့ဒီမှာ product ဆိုတဲ့ column selection မှတ်ပေးဖို့လိုတယ်လားတူပဲ dimension table လို့ခေါ်တဲ့ lookup table ရဲ့ product column product name မတူတာပြဿနာမဟုတ်ဘူးเนาะအထက်မှာရှိတဲ့ input value တွေ match ဖြစ်ဖို့လိုတယ်ဆိုတော့ကျွန်တော်တို့ selection မှတ်လိုက်တဲ့အခါမှာ transition table မှာရှိတဲ့ product နဲ့ lookup table မှာရှိတဲ့ product ဆိုတဲ့ column တစ်ခုကဒါ match ဖြစ်သွားပြီเนาะအဲ့တော့ကျွန်တော်တို့ဒီနေရာမှာကျတော့ကျွန်တော်တို့ကဘာရွေးပေးဖို့လိုလဲ join ခိုင်းကဘယ်လိုကိုင်းနဲ့ဟလာကျွန်တော်တို့က match လုပ်ကြမလဲဆိုတာရွေးပေးဖို့လိုတယ်အဲ့တော့ join ခိုင်းကိုဖွင့်လိုက်တဲ့အခါမှာ6မျိုးရှိတဲ့အနက်ကျွန်တော်တို့ transition table မှာရှိသမျှတူသမျှကိုပဲကျွန်တော်တို့ကအောက်ဘက်မှာလိုချင်တယ်ဆိုရင် left outer နဲ့ရွေးလိုက်လို့ရတယ် left outer မှာကျတော့ကျွန်တော် left outer join ကိုရွေးလိုက်တဲ့အခါမှာ transition က row ပေါင်း909ခုရှိတဲ့အနက်909ခုလုံး match ဖြစ်ပါတယ်လို့ပြောထားတယ်เนาะဒါဆိုရင်ကျွန်တော် okay လို့ပြောလိုက်မယ်ဆိုပါတော့ဒါဆိုရင် table နှစ်ခု join ပြီးသွားပြီ combine လုပ်ပြီးသွားပြီခုနောက်မှာကျွန်တော်တို့ကသွားပြီးတော့ကြည့်မယ်ဆိုရင်เนาะအဲ့တော့ဒီမှာကျတော့ကျွန်တော်တို့က lookup table ဖြစ်တဲ့ဒုတိယ table fixed price ဆိုတဲ့ table ကကြတော့ column တစ်ခုထဲမှာ table ဆိုပြီးတော့ဝင်လာတယ်လိုချင်တဲ့ field ကိုရွေးဖို့အတွက်ဟိုနောက်မှာရှိနေတဲ့ expand button ကိုနှိပ်ဒါဆိုရင်ကျွန်တော်တို့ကဒီမှာ column ကနှစ်ခုတည်းရှိတာလေเนาะ price ကိုပဲလိုချင်တာဖြစ်တဲ့အတွက် select all ကိုမှန်ကြီးဖြုတ်ပြီးတော့ price ဆိုတဲ့ column တစ်ခုတည်းယူပါမယ်ပေါ့ပြီးတော့ဒီမှာ original column name ကတော့เนาะ prefix အဖြစ်ယူဖို့မရှိဘူးဆိုတော့အမှန်ကြီးအလားဒါ radio button မှာ check box မှာမှန်ကြီးဖြုတ်ပြီးတော့ okay လို့ပေးလိုက်မယ်ဆိုရင်เนาะကျွန်တော်တို့က product တစ်ခုစီနဲ့ match ဖြစ်တဲ့ price အသီးသီးကိုရပါတယ်ဒါကတော့ရှေ့မှာ vlookup ချိန်ခဲ့တဲ့အတိုင်းပါပဲဘာပြဿနာမှမရှိပါဘူးเนาะအဲ့တော့ကျွန်တော်တို့က new query အဖြစ်ချိန်လိုက်တာဖြစ်တဲ့အတွက် query panel တွေကိုကြည့်မယ်ဆိုရင် march 1ဆိုတဲ့ query အသစ်တစ်ခုတိုးလာပါတယ်နောက်တစ်ခုကကျတော့ကျွန်တော်တို့က variable price ဆိုတဲ့ table နဲ့เนาะ combine လုပ်မယ်ဆိုရင်သူ့မှာကကြတော့ product အလိုက်လဲ price တွေကမတူဘူး year အလိုက်လဲ price တွေကကွဲပြားတယ် month ပေါ်မှာမူတည်ပြီးတော့ price တွေကလည်းအမျိုးမျိုးဖြစ်နေတယ်အဲ့ဒါမျိုးဆိုလို့ရှိရင် lookup value ကကြတော့သူက3ခုဖြစ်သွားပြီเนาะ lookup table မှာလည်း3ခုဖြစ်သွားပြီဆိုတော့ဘယ်လို match လုပ်မလဲပထမကကျတော့ကျွန်တော်တို့က sales ဆိုတဲ့မူလ transition table ကိုပဲပြန်သွားပါမယ်သူ့မှာလည်းအဲ့ဒီ3မျိုးပဲရှိနေတာပဲเนาะ
product column ရှိတယ် month column ရှိတယ် year column ရှိတယ်เนาะအဲ့တော့ lookup value ကလည်းဟာလာ column 3ခု lookup table မှာရှိနေတယ်ဟာလာကျွန်တော်တို့က variable price မှာလည်း column 3ခုเนาะ3ခုလုံးကိုဒီပြန်တစ် match လုပ်မယ်ဆိုရင်လည်း Vlookup ကမတက်နိုင်ပေမဲ့ power query ရဲ့เนาะဒါ merge queries ကအလုပ်လုပ်ပေးနိုင်တယ်ဆိုတော့ကျွန်တော်တို့က transition table မူလ table ကို selection မှတ်ပါမယ်ပြီးတော့မှ power query editor window မှာ home ribbon ရဲ့ combine section ကိုဝင်ပါ merge queries ကိုဖွင့်ပြီးတော့ဒီမှာလဲ merge query as new နဲ့သွားပါမယ်เนาะအဲ့တော့ merge ဆိုတဲ့ dialog box window မှာကကြတော့ပထမ table ကိုကျွန်တော်တို့ကအမြဲတမ်းပဲ transition table ကိုပဲရွေးပါတယ်ဒုတိယ table ကိုကြတော့ဒီဥပမာမှာ variable price ဆိုတဲ့ lookup table ကိုရွေးပါတယ်ဒီမှာကျွန်တော်တို့က column 3ခု match လုပ်ဖို့လိုတာဖြစ်တဲ့အတွက်ပထမကတော့ product ချင်းချင်းဆိုပါတော့အဲ့တော့ပထမ table ရဲ့ product ဆိုတဲ့ column နဲ့ဒုတိယ table ရဲ့ product ဆိုတဲ့ column ကို selection မှတ်ပေးလိုက်တယ်ဒီမှာ column တစ်ခုမကတော့ဒုတိယ column ဆိုရင် year ချင်းချင်းဆိုပါတော့ keyboard က control key ကိုဖိထားပါပထမ table ရဲ့ year နဲ့ဒုတိယ table ရဲ့ year เนาะဒါဆိုရင်တော့ column တစ်ခုမကတဲ့အခါမှာပထမ selection မှတ်ထားတဲ့ table ရဲ့နောက်မှာ column ရဲ့နောက်မှာ1လို့ပေါ်တယ်အဲ့တော့ product က11ချင်းချင်း year ကျတော့22ချင်းချင်းအလားတူပဲတတိယ month လိုက်လဲကျွန်တော်တို့က match လုပ်ဖို့လိုသေးတာဖြစ်တဲ့အတွက် keyboard က control ပဲဖိထားပထမ table ရဲ့ month ဆိုတဲ့ column နဲ့ဒုတိယ table ရဲ့ month name ဆိုတဲ့ column နဲ့ match ဖြစ်မှာ price ကိုထုတ်မယ်ဒါဆိုရင်ကျွန်တော်တို့က lookup value 3ခု lookup table မှာရှိတဲ့ column 3ခုနဲ့ကျွန်တော်တို့က match ဒီပြိုင်နဲ့ထဲလုပ်တာ Vlookup ကအဲ့ဒါမျိုးလုံးမပေးနိုင်ဘူးเนาะဒီလိုပြောချင်တာလိုချင်တာက price ကိုပဲလိုချင်တာဆိုတော့11ချင်းချင်း22ချင်းချင်း33ချင်းချင်းအဲ့တော့ဒီမှာကျတော့ join guys ကကျတော့ကျွန်တော် transition table ကိုပဲမှန်နိုင်ထားပြီးတော့ယူမှာဖြစ်တဲ့အတွက် left outer ကိုပဲရွေးအဲ့တော့ match ကိုကြည့်လိုက်တော့သူက909 row ရှိတဲ့အနက်เนาะ909ခုလုံးပဲ match ဖြစ်ပါတယ်လို့ပြောထားတယ် okay လို့ပေးလိုက်မယ်လိုချင်တဲ့ field ကိုရွေးဖို့အတွက်ဟိုနောက်ကို scroll နဲ့သွားတဲ့အခါမှာ variable price ဆိုတဲ့ query ကကြတော့ column တစ်ခုထဲမှာအားလုံးပေါင်းဝင်လာတယ်လိုချင်တဲ့ field ကိုရွေးဖို့အတွက် expand button ကိုနှိပ် select all ကိုအမှန်ချင်းဖြုတ်ပြီးတော့ဒီဥမှာ price တစ်ခုတည်းကိုပဲယူမှာ January က transition တွေပဲမပါတယ် original column name ကိုလည်း prefix ဖြစ်မထားပါဘူးပေါ့နော်ပြီးတော့ okay လို့ပေးလိုက်မယ်ဆိုပါတော့ဒါဆိုရင်เนาะ product အသီးသီးအတွက် year အလိုက်သူ့ရဲ့ month အသီးသီးမှာရှိနေတဲ့ price တွေကိုဒီလိုထုတ်ပေးနိုင်ပါတယ်အဲ့တော့ဒီဥပမာမှာဆိုကျွန်တော်ကတပြိုင်နက်တည်းနဲ့ lookup value ကို column 3ခုလုံးကိုဟလာယူပြီးတော့ dimension table မှာရှိနေတဲ့ column 3ခုလုံးနဲ့တပြိုင်နက်တည်း match ဖြစ်တဲ့ price တွေကိုဒီနည်းနဲ့ကျွန်တော်တို့ကဆွဲထုတ်လို့ရပါတယ်เนาะအဲ့တော့ဒါဒီ column name တွေကတော့အကယ်၍ query name တွေတော့ပြင်လို့ရင်ဒီမှာ right click ခောက်ပြီးတော့ကျွန်တော်က rename နဲ့ပြင်လို့ရတယ်မပြင်လို့ကလည်းပြဿနာမရှိဘူးเนาะဒီမှာတော့ကျွန်တော်တို့ကအဲ့ဒီအကြောင်းကိုပြောချင်တာမဟုတ်ဘူးဒါက Vlookup အစား power query မှာเนาะဒါ multiple column match ကိုဘယ်လိုအသုံးချနိုင်မလဲဆိုတာကိုပြောခဲ့တာဖြစ်တယ်ဆိုတော့ဒီမှာ find tab close and load 2နဲ့ပဲထွက်ပါမယ်ပထမကတော့ကျွန်တော်တို့ကဒါ only create connection နဲ့သွားလိုက်မယ်ပြီးတော့ okay လို့ပေးလိုက်မယ်ဆိုပါတော့အဲ့တော့ output value အဖြစ်မြင်လို့ရဆိုရင်တော့เนาะအဲ့တော့ကျွန်တော်တို့ကကြတော့ဒါ march 1ကိုဒါဒီမှာတော့ march 1ဆိုတဲ့ query ပေါ်မှာ right click ခောက်ပြီးတော့ load to နဲ့ပဲပြန်ထွက်အဲ့တော့ load to မှာကြတော့ကျွန်တော်တို့က table အဖြစ်တင်လိုက်မယ်new worksheet ကိုကျွန်တော်တို့ပို့လိုက်မယ် okay လို့ပြောတဲ့အခါမှာ new worksheet ပွင့်လာတယ်အဲ့ဒီမှာကျွန်တော်တို့က product အသီးသီးရဲ့ fixed price ကိုတွေ့ရမှာဖြစ်ပါတယ် Vlookup နဲ့ချိန်ထားတာနဲ့လုံးဝအတူတူပါပဲနောက်တစ်ခုကကြတော့မလားဒါ column 3ခုလုံးကိုကျွန်တော်ကတပြိုင်နက်တည်း match လုပ်ခဲ့တဲ့ march 2ပေါ်မှာ right click ခောက် load to နဲ့ပြန်ထွက်ဒီမှာလဲကျွန်တော်တို့က table နဲ့ပဲဟာလာဒါ output ဖြစ်တင်မယ် new worksheet ကိုပို့လိုက်မယ်ဆိုပါတော့ okay လို့ပြောလိုက်တဲ့အခါမှာ new worksheet မှာဒါ product တစ်ခုချင်းစီအတွက်เนาะ year အသီးသီးနဲ့ဟလာ month အသီးသီးမှာရှိတဲ့เนาะ price တွေကိုတခါတည်းတွက်ပြီးသားเนาะအဲ့တော့ဒါ output ကိုရမှာဖြစ်ပါတယ်เนาะဒါကြတော့ဒီသင်ခန်းစာကတော့ကျွန်တော်တို့ကဟို Excel ရဲ့ Vlookup နဲ့ဒီ Excel ရဲ့ power query နဲ့เนาะဟာလာဘယ်အပိုင်းတွေတူတယ်လဲဘယ်အပိုင်းတွေကမတူတာလဲเนาะအားနည်းချက်အားသာချက်ကလေးတွေကိုနည်းငယ်သိနိုင်အောင်ရှင်းပြခဲ့တာဖြစ်ပါတယ်เนาะ